ားလုံးမင်္ဂလာပါခင်ဗျာကျွန်တော်ရေမောင်ပြုံး YouTube Channel လေးကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ခုတော်တော်ပိုင်းကျွန်တော်ဗီဒီယိုတွေမတင်တာကြာသွားတဲ့အတွက်လည်းတောင်းပန်ပါတယ်အခုကျွန်တော်တို့ဝန်ကြီးရရထားခဲ့တဲ့ဆရာတက္ကသိုလ်ဖုံနိုင်ရဲ့ချစ်သူအိမ်မူနောင်မှလာပြောက်ခဲ့ခြင်းဆိုတဲ့စာအုပ်လေးရဲ့အဆက်လေးကိုဖတ်ပြမှာဖြစ်ပါတယ်နားဆင်ပေးကြပါအောင်ခင်ဗျာကျေးဇူးတင်ပါတယ်1962ခုနှစ်ကိုကိုကိုတည်ခြင်းနဲ့လွန်တွင်ရိုးသလိုနဲ့ဆန်းနေစကားကိုကိုကိုတော့ကိုတည်တာပေါ့မတည်ရှိပါမလားလူအများကတည်လို့စင်ကျင်တတ်ကြပြင်ထင်တယ်ဒါပေမဲ့ပဝင်းနီဟိုးရှေကလေးကခေါမပညာရှင်ပလီတိုကအလေးနက်ဆုံးမှာခဲ့တယ်ကိုကိုကိုတည်ပါတဲ့ကိုကိုကိုအလွယ်တည်နိုင်နေဆိုရင်ကိုကိုကိုတည်ဖို့ပညာရှိကြီးတွေကရေးတကြီးတိုက်တွန်းခဲ့ပါမလားတို့ရဲ့ဗုဒ္ဓမြတ်စွာဘုရားရဲ့အဆုံးအမတာလွန်လေးနဲ့သေးတယ်မာယူပမာနိစဝိညာဉ်နဲ့ပုထုဇဉ်လူတကာမျိုးရဲ့ဝိညာဉ်သည်အတိမျိုးဟာမျက်လဲဆရာကြီးနဲ့တူတယ်တဲ့တိတယ်တိတယ်နဲ့ကပဲအဝိဇ္ဇာရဲ့လဲပတ်မှုကြောင့်တဏှာလဲဆွဲပြီးတန်တရာမှာမှောက်မှောက်မှမှကျင်းလေပြများကြရတယ်အနေဆာကိုနေဆာလို့ထင်တာမျိုးဒုက္ခကိုဒုက္ခလို့ထင်တာမျိုးအနတ္တကိုအတ္တလို့ထင်တာမျိုးဝိညာဉ်တိမျိုးထက်ပညာတိဟူသာဖះရှင်တိုက်တွန်းတော်မူတယ်ပညာကိုပဇာနာလို့ခေါ်တယ်မမှန်ကန်ကန်ခွဲခွဲခြားခြားတိစီလို့တဲ့အခါမှာပဇာနာတိဆိုတဲ့ပုံနဲ့မြတ်စွာဘုရားတိုက်တွန်းတယ်ကိစ္စနောဝကိစ္စမိတိပဇနာတိတဲ့သွားရင်လဲသွားတယ်လို့ပညာနဲ့သိပါတဲ့မဟာတတိပဋ္ဌာနာတုတ်တော်ကာယ ानु ပတ္တနာကိဋ္ဌိယာပထမပိုင်းမှာမြတ်စွာဘုရားဟောကြားတော်မူတယ်။အိုလွမ်းနွယ်ကြီးဘယ်နဲ့ကိုလဲခိုးကြီးစကားတွေပြောမိနေပါလိမ့်။အွန်းလေကိုဆိုလိုတာကိုကိုကိုတီးဖို့ခတ်တယ်ဆိုတာပဲပမောက္ခဖရိုက်ကလည်းဖုံးပြခြင်းသဘောကိုအလေးနဲ့ပြောတယ်ဖုံးပြခြင်းဆိုတာစိတ်ရဲ့သဘာဝတစ်ခုပါတတိယယင်မှတ်မိယင်စိတ်ကိုနာကျင်စေမဲ့အာယုံတွေခံစားမှုတွေကိုမပေါ်လာအောင်စိတ်ကပဲစိတ်ထဲမှာဖုံးပြထားတယ်ဒါပေမဲ့ပညာနဲ့ပတ်သက်တာမဟုတ်တော့ဒီအာယုံတွေဒီခံစားမှုတွေဟာတကယ်ပျောက်ပြက်မသွားပဲစိတ်တန်တဲ့ဟိုးတွင်ထဲမှာရုပ်ဖြောက်ပုံကွယ်နေကြတယ်လူကသူတို့မရှိတော့ဘူးလို့ထင်နေအခွင့်ရကမှသူတို့ကအလစ်ထတွေ့ရတဲ့အဲ့ဒီအခါမှာလူကတခုခုကိုလုံးမိပြီမဲ့ကိုယ့်ဘာသာကိုဘာလို့ရမှန်းမသိဘူးအဲ့ဒီလိုရုပ်ဖြက်စေ့စော်ရတဲ့စေစနာပြဘာရတွေကိုဖရိုက်ကမတိစိတ်ဤစေ့စော်ခြင်းလို့ခေါ်တယ်စိတ်ပညာနဲ့စိတ်ယောဂကိုပညာနယ်ပယ်မှာခိုင်ခန့်တဲ့ပညာရည်စကားတစ်ခုဖြစ်ခဲ့ပြီပေါ့။ဟုတ်လေစိတ်ယောဂဖုံးပြခြင်းအကြီးစားမဟုတ်တောင်မှအမှုမဲ့အမှတ်မဲ့နေမိလို့ဒါမှမဟုတ်အလေးနဲ့မသုံးသပ်မိလို့ကိုကိုကိုမသိတာသတိမမှုမိတာလေးရှိရဲ့။လွမ်းရွယ်လို့နဲ့လောက်တောင်ရခွဲခဲ့ရပြီးတဲ့နောက်နှစ်နှစ်ကြာမှကိုဟာriver side bell လို့ခေါ်တဲ့ဥယျာဉ်ကြီးထဲမှာတရားဥထဲထိုင်နေမိရယ်နရီကန်ဥယျာဉ်သားလို့ကိုကမြန်မာလိုဘာသာပြန်နာမည်ပေးထားတယ်ကိုဟာနိုင်ငံတော်အစိုးရပညာတော်သင်ဖြစ်နေနယူးယောက်မြို့က medical center လို့ခေါ်တဲ့ဆေးပညာသုတေသနဗဟုဌာနကြီးမှာရောက်နေတယ်ကိုရိုးရဲ့ဌာနကြီးဟာကိုလံဘီယာတက္ကသိုလ်ကြီးနဲ့လည်းဆက်သွယ်ထားတယ်ကိုလံဘီယာတက္ကသိုလ်ကြီးနဲ့မနီးမဝေးမှာခုနပြောခဲ့တဲ့ဥယျာဉ်ရှိတယ်။ပြလဲတဲ့ဟက်စင်မြေကြီးပေးမှာပေါ့။ကိုရိုမက်ဒီကယ်စင်တာနဲ့ကိုလံဘီယာတက္ကသိုလ်ကြီးဟာတနေရာစီမှာပါ။ဒါပေမဲ့အားလက်ချိန်လေးရလို့နာနာနေနေနေခြင်းတဲ့အခါမှာဒီဥယျာဉ်ကြီးရဲ့မှာကိုလာထိုင်တတ်တယ်။အချိန်ရလဲနှွေးကွယ်လွမ်းရီနှွေးသောတာပန်မဟာထေရတော်မစင်နိုင်မျက်ရည်ဆုတ်ရှာရလို့ဆိုရဲစာမဖွဲ့တဲ့ຫນွေမျိုး
ကိုရုပ်ပြီနဲ့သူရုပ်ပြီရာသီဥတုမျိုးစားချင်းကွာကြပြီမဲ့ကဘာလုံးကြီးရဲ့မြောက်ဘက်ချမ်းမှာချီရှိကြတော်မူနှွေရောက်တာတော့တူကြတယ်ကိုရုစီကနှွေရပိုးပူပြီးသူတို့နှွေရကိုရုစီလောက်မပူတာပဲကွာချတယ်ကိုရုစီကနှွေဦးမှာရွက်ဝါတွေကျွေးပြီးအပင်တွေဟာအယိုးကျဲကျဲနဲ့ခဏပဲနေတယ်ပရဲ့ဖူးညာနုနဲ့ရွက်သက်တွေဟာခဏနဲ့ပဲပြန်ထွက်လာတယ်သူတို့စီကအပင်များတော့အော်တွန်းလို့ခေါ်တဲ့ဆောင်းဥရာသီမှာအရွက်တွေအကုန်ကျွေကုန်ရတယ်။တဆောင်းတွင်လုံးအယိုးကျဲကျဲအကိုင်းမွဲမွဲနေပြီးစပရင်လို့ခေါ်တဲ့နှွေဥပေါက်ရာသီကြားမှာရွက်သစ်တွေပြန်ထွက်တယ်။ကိုကူးလို့ခေါ်တဲ့သူတို့အုံအော်လဲလာပြီပေါ့။ပန်းတွေလည်းပြန်ပွင့်ပြီပေါ့။နှွေရင့်လာတော့တစ်ပင်တောတောင်တွေဟာတစ်လွင်လှပပြည့်စုံနေကြပြီ။ကိုယ်တော့ပြည်ဟာနှွေနဲ့တဲမချတော့ဘူးရာသီဥတုကလည်းအပူပိုင်းရလာတဲ့ကိုတို့အတွက်နေသားထိုင်သားယုံမြင်နေတယ်ဥယင်ကြီးထဲမှာလဲရင်ဒေါတောင်ကြီးမိရေကိုကိုငေးကြည့်နေမိတယ်နှွေပင်ဖြစ်ပေမဲ့ကိုတို့စီလောက်သူတို့ကနေရောင်မချမ်းသာတော့ကောင်းကင်ဟာညူဆိုင်ပြီးကိုတို့စီကနှွေဥကာလာနဲ့တူတယ်ပြပြကြီးနဲ့လွမ်းပွေရှိလာတယ်ဟတ်စင်မြကန်းဘတ်မှာတော့ဂျာစီမျိုးစီရလဲပြပြကြီးဟိုးမြောက်ဖက်ဝဝွန်တောင်တန်းများလို့ခေါ်တဲ့တောင်တန်းတွေရလဲပြပြကြီးတစ်ပင်တွင်နဲ့တခြားတိုင်းမြင့်ကြီးတွေပေါ်ကြော်မိုးနေတဲ့ River Side Charles လို့ခေါ်တဲ့ဖျားရှိခိုးเจ้าကြီးရဲ့မျော်စင်ကြီးကိုငေးကြည့်မိရဲ့ကိုဟာနွေမိုးဆောင်ဘေခါကြည်ကြည်စိမ့်များတဲ့တောင်ထော့ထံမှာရွှေရောင်တဝင်းဝင်းနဲ့ကြက်တည်ရှိလာတဲ့ရွှေတကုံစည်ရီတော်ကြီးကိုလွမ်းမိရဲ့ဖះစည်ရီကိုလွမ်းနေလို့ပြောရတာဟာခတ်သားနော်ဒါပေမဲ့လွမ်းတာတော့အမှန်ပဲလွမ်းနေခဏချင်းမှာပဲစောစောကတူတယ်ထင်တာတွေအကုန်ပျောက်ပြီးမတူတာတွေကိုတည်ရည်တည်ရလာတယ်ဟတ်စင်မြင့်လှပါတယ်ဒါပေမဲ့ဘယ်မှာလဲအေယာဝရီကသဲကုံပြန့်ကျဲကျွန်းဝေတောင်တွေဒီတောင်ရံကမခွာရက်တဲ့ရွှေဟင်းသာမောင်နှံငှက်တွေကလည်းဘယ်မှာလဲဒေါင်းတင်းတန်တာတာနဲ့တငါလီလောင်းလဲမစင်းပါလားပန်းရွှေပြီလဲမကြိုင်လောက်ဗရောက်ကဲလဲမတင်းချိုပြီပန်းကန်ကိုလည်းဝင်းမုံကျင်းပါလေထိုင်ကုန်မှာထိုင်ပြီးကိုငိုင်းနေမိရဲ့လူဆိုရာခတ်သားနော်ကို့မြီကို့ရီကို့ဒေသကိုချစ်တဲ့စိတ်ဟာရင်ထဲမှာအမြဲကိတ်နေရတဲ့တို့ပြည်ပြုတ်ပါရှေ့စီမှနဲ့ဘာသာမတူအမှုကွဲချမ်းညိုင်တော်ဝန်းငယ်အချမ်းမတူအပူမမြကြုံပြီးရဤလို့ရှင်မဟာရထသာရလည်းညီးခဲ့တယ်။နရောဆန့်၍ရှန်ထွန်းရောင်ဝါသူရိယာလင်အဝါမမှုအဖြူအနီးစုံစီချဲလွင်ပြင်ထက်တွင်၌နေဝင်မြင်သည့်ဝရွှေပြည်ကစီးရီပတ်ချုပ်မိုင်းအုပ်ပြပြပုံညတောင်စည်းလိုတောင်ဝူရောက်ရှင်ထွေးနာတင်ရလဲဇာတိမီအင်းဝါကိုလွမ်းနေအင်းဝရောက်ရှင်တန်ကိုကြတော့လေတာလွတ်ထွတ်တင်မင်းသာရွှင်၍တပင်မပြတ်နေတိုင်းပတ်သာကြက်သက်ပြောင်ရွှန်းရွှေပုံနန်းနဲ့ရံဝန်းကိုမြီရွှေသားလေသည်ပျော်မြီမာဝေးတရေရေးတက်ကြော်မွေးတည်ကြည်တောင်ချင်းတို့ရံတင်းမဝွန့်မန်ဟူညံ့သည်ပျောက်ပြန့်သာနာကေတုမာတို့ဆိုတောင်ကိုလွမ်းမြန်ရောသူဒေတာချရဲကိုဒေတာတာရဲဒီလိုကိုမဆိုလိုပါဘူးကိုဒေတာကိုကိုချစ်တာဟာတာရာနာရာနဲ့မဆိုင်ဘူးတဖက်နေဆက်ကတကြီးဝါရိတ်စာကပိလဝတ်ဘက်ကဇီးပင်ငယ်ရိတ်မှာလာဆန်တော်မူတဲ့ဗုဒ္ဓမြတ်စွာဘုရားရဲ့စကားတော်မှာဖြေရှားမယ်ထင်တယ်ချစ်တာဝိနုနုပါ
တစ်ပင်အရိတ်ထက်အဆွေမျိုးတို့အရိတ်သည်ပိုအေး၏အချမ်းသာဆုံးနိုင်ငံအကြီးဆုံးမျိုးဟာပန်းချံဤတဲ့အနေကိုကအမိနိုင်ငံကိုပြန်လွှမ်းနေမိတယ်။အဲ့ဒီခဏမှာပဲဝက်စ်ဝတ်ရဲ့အဖြစ်ကိုလည်းသွားတည်ရမိရဲ့။သစိမ်းဆိုလူတွေကြားရေချားတမီပြင်၌ခရီးနှင်ငါတယောက်ရောက်ခဲ့ရမည်။အိုမိခင်နိုင်ရဲ့တယံဆံမီမရောက်ခင်ကဘလောက်ွယ်တင့်တော့ငါချစ်မှရင်၌ပဲတာတွယ်ချောင်းငါမသိတန်ရောစင်ပဲတဲ့လာပြန်မီလွန်းလွယ်နိုင်ငံအတွက်တန်ရောစင်ဝက်စ်ဝတ်ဟာဂျာမနီပြည်မှာလှဲ့လေခရီးသွားနေခဲ့တယ်တယံဆံမီကသစိမ်းတွေချရောက်မှကိုနိုင်ငံကိုကိုပြန်လွန်းတယ်အရင်ကတော့အမှုမဲ့အမတ်မဲ့သူသတိမပြုမိဘူးအခုမှသူနိုင်ငံကိုသူဘလောက်ချစ်တယ်ဆိုတာသူသိရှာတယ်။သူဆက်ဆက်ပုံကိုလည်းကြည့်ပါဦး။စိန်မုံကြီးအတိတ်စီအိမ်မက်များစွန့်ထားလိုက်၏။တင်ကန်းကြီးနှစ်ခါလေငါမစွန့်မီ။ဝေးစွန့်တမြေတွင်မှတန်ရောစင်ခိုင်မြင့်နှင့်တင့်ဟူလင်းငါအဖြစ်ကပိုချစ်နေမီ။ပြင်သစ်တော်လန်ရေးခင်မှာလူဖြစ်လာခဲ့တဲ့ဝါဆူဟာသူနိုင်ငံစီသူနေတော့ကတော့လောကနဲ့လူပေါင်ပဝင်းခြင်းပေါ်မှာမကျေနပ်တာတွေအားမရတာတွေသူ့ရင်တွင်းမှာရှိခဲ့ဘူးတယ်အဲ့ဒါတွေကိုအတိတ်ကအိမ်မပမာသူစွန့်ပစ်လိုက်တယ်အခုပြစ်ဆုံးပံမှာတော့သူ့နိုင်ငံကိုသူချစ်တာလွမ်းနာပဲသူသိတော့တယ်ဩရှင်ထွေးနာသိန်းတို့ရှင်သန်ခိုးတို့နဲ့သူဒူလာတယ်တပားမြေစီရောက်မှသူတန်လေးတန်ချရဲတင်ကန်းကြီးနှစ်ခါလေငါမစွန့်မီသူ့ရဲ့ဒီစကားကိုယ့်ရင်မှာပဲ့တင်ထက်နေတယ်ကိုကတော့ကို့မြေကို့နိုင်ငံပေါ်မှာမကျေနပ်တာမရှိခဲ့ဘူးပါဘူးကို့နိုင်ငံရဲ့ဇယိတ်နဲ့ကိုကပညာလားတင်နေသူတနည်းပြောရရင်ကိုကကို့ကြီးဘွားတိုးတက်ရေးအတွက်ဒီမှာရောက်နေသူလာတော့ကတော့အမှုမဲ့အမတ်မဲ့ပြောပြောရွှင်ရွှင်မှာပဲမပြောမရွှင်နဲ့ပါဆိုရင်ကိုညာရကြလိမ့်မယ်အခုတော့မှလွမ်းနေလေတင်ကန်းကြီးနှစ်ခါလေငါမစွန့်မီကိုလည်းဒီလိုပဲရွတ်နေမိတယ်ကိုနိုင်ငံကိုကိုချစ်တယ်ဆိုတာပါလေကိုလူမျိုးကိုချစ်တာကိုရင်ကျင်းမှုကိုမျက်နှိုးတာကိုရဲ့ချုံချာပိုင်မှုကိုတန်မိုးထားတာကိုနိုင်ငံရဲ့တည်တန်းခိုင်မြဲရေးကိုဂရုစိုက်တာပညာရတယောက်မို့ဒီသဘောတွေကိုကိုသိပါတယ်မကသေးဘူးလေအဲ့ဒီသဘောတွေအခြေခံသဘောအခြေခံဇီဝိတ္တတွေပါပါလေအစားတော့အမှုမဲ့အမှတ်မဲ့အခုမှအဖြေပေါ်လာတယ်တန်ရောစင်မှာပဲလားကွယ်ငငယ်ကလေးကတွေ့တာတဲ့တန်ရောစင်စိတ်တန်တဲ့ဟိုးတွင်နေကတန်ရောစင်တန်ရောစင်ဆိုတော့တွေ့တာဖွင့်အောင်ထားเสียအာယုံတွေကရှိရမယ်သဘောတသက်မြမဟုတ်ပဲအာရမဏိကဆိုတဲ့နံသဘောကစိုက်ဆွဲထားမယ်အာယုံဆိုတဲ့ရုပ်သဘောမနောဝိညာဉ်တဲ့ဟာရုပ်သဘောအော်ကျင်လည်ရင်ချစ်ခဲ့မှတ်ခဲ့မှတ်ခဲ့တဲ့တောတောင်ရည်မြည်ကောင်းကင်နေလကျေပန်းပွင့်ဆိုတဲ့ကိုမြင်ရအာယုံတရားတွေโอ้ตั้วเลียตูรุป้าล่ะบากล่ะกูอ่ะมีเกณฑ์နိုင်ငံอ่ะต้อตองยีมีริโอล้วนหนีมีเด้ไอ้ตีตรงบิ้งซูเคนนั้นกงยูเลียอายุมาป้อล่ะเด้ลาปะเรเคนนั้นกงยูเลญัณเนี่ยลาเมนออกกะเคนนั้นกงยูเลบะโกยูมะยีเยอสวยอ่ะเคนนั้นกงยูเลกูหลูเวมีเกณฑ์มีโอล้วนหนีเด้ဝက်စ်ဝတ်ခမားဟာလည်းတယောက်တော်သူကိုတတိယပြခဲ့တယ်။တင့်တောင်တဲ့တဏီယာငါအာသာဆန္နာဤလွမ်းရသောကုဋ္ဌိနာယောလှမ်းဆောင်လို့ငါခံစားဒိုထုံးစံခုံမီးလျံပုံနှပေးမှာငါလေးမျက်ချစ်တော်သူချားလက်ကဲကိုလှဲ့သဖြင့်ဘိုင်းမြင့်နေမလား
18 ရာစုနှစ်ကဝါဆူရဲ့ချစ်သူဟာရှေးထုံးစံအတိုင်းမိဘုံဘေးမှာပိုင်းငင်နေတယ်။ဒီတွင်လေးကိုသူ့မြင်နေကြ။ဒီတော့ဒီတွင်လေးဟာသူ့မနောဝိညာဉ်မှာထင်နေတဲ့သူ့ချစ်သူရဲ့နမိတ်လက္ခဏာအာယုံရုပ်။အော်သူ့နိုင်ငံရဲ့တောင်တန်းကြီးကိုသူ့မြင်အောင်တဲ့အခါမှာဒီတောင်တန်းကြီးတနေရာကချစ်သူရဲ့အတွင်လေးကိုလည်းသူမြင်အောင်လာတယ်ကိုကလည်းလွမ်းလွယ်ကိုမြင်အောင်လာတယ်ပရင်းမေးစပွဲလေးမှာတရားဥထဲထိုင်းနေမဲ့လွမ်းလွယ်အချိန်ဆိုတာကိုရက်ထားမယ်ဆိုတဲ့လွမ်းလွယ်စိတ်ကူးထဲမှာသာတရားဥထဲခရီးနေလေးမှာလွဲ့နိုင်ရှာတဲ့လွမ်းလွယ်အော်ခုချိန်ဆိုလွမ်းလွယ်တို့ရဲ့ခြံတဝိုက်မှာအော်အော်တန်တွေတားနေပြီရွက်သေးဝေတဲ့တော်တွေကိုလွမ်းနေငေးနေလိမ့်မလားခင်တန်းလေးရဲ့အခြေမှာရှိတဲ့စိတ်ရည်တောက်တော်ကြလွင်ကိုပဲငေးနေမလားလူသူတွေနဲ့ဘလောက်ဝေဝေဘသူတွေနဲ့ဘလောက်လန်လန်ကျေးဇူးရှင်မိခင်ကြီးကတော့လွမ်းနွယ်ရဲ့ဘေးတဝိုက်မှာအမြဲရှိလိမ့်မယ်လွမ်းနွယ်ရဲ့မိခင်ကြီးရဲ့မိခင်ကြီးရဲ့လွမ်းနွယ်ပြီးတော့လွမ်းလွယ်ပြောတဲ့ကိုညိုရိတ်မိခင်ကြီးကကိုညိုရိတ်လူစီပြောသည့်ကျွညိုညိုနနတ်ဆိုတင်ပေါ်ပြညကြတော့တင်ဖုံလူစီရဲ့နောက်ပိတ်ဆုံးမျက်လုံးများမျှော်ကြည့်ရှာတင်ပိုင်ရာလွင်မြေလှမြတို့တနုံဒီလိုဝတ်စဝကဆက်ခဲ့တယ်သူ့ချင်မြင်နဲ့သူ့ချက်သူကိုကလည်းတတိယရယ်ကိုချင်မြင်နဲ့ကိုချစ်သူမြတ်စွာဘုရားလွမ်းလွယ်ဟာကိုချစ်သူလားလွမ်းလွယ်ကိုကိုချစ်နေသလားဟိုဟိုညာတန်ရောစင်မကတော့ဘူးလေတာမန်တန်ရောစင်မကတော့ဘူးချစ်သူကိုချစ်တဲ့ချစ်ချင်းပြီးတော့ချစ်ချင်းနဲ့ချစ်တဲ့ချစ်သူရှက်ရှက်နဲ့ကိုဝင်ခံရတော့မယ်ကိုဝတ်ထားတဲ့ဝေဒနာကိုကိုကိုလိန်လဲလှည့်ပြားထားတဲ့ဝေဒနာကိုဘာသာကိုပြန်သိမှဆိုးတဲ့ဝေဒနာအော်လွမ်းလွယ်ရဲ့ကိုတတရားရွယ်ရဲ့ပထမဝေဒနာ1962ခုနှစ်ဝါဆိုးကိုအများတဘာဝကြပြဆရာလို့သိကြတယ်တော်တောင်ကြီးမြေပန်းပင်ပန်းပွင့်ရေလားမြေလားတောလားတောင်လားကောင်းကင်နဲ့ဒိတ်နေထွက်ချင်းနဲ့နေဝင်ချင်းကျဲနဲ့လားလေဝင်းနဲ့တော်ရက်ငှက်ကြီးတာရဂါရီနဲ့နှင်းလိမ်နုအဲ့ဒီလိုတဘာဝတရားအလားတရားဟူသာအာယုံပြုဆက်ဆိုတဲ့ကြပြဆရာဟူတဘာဝကြပြဆရာလို့ခေါ်ကြတယ်ဩလွမ်းလွယ်တော်မှာသူရဲ့ဒက်ဖရီကပြာနဲ့အော်အော်ပွဲလေးကြောင့်သူပြိတ္တဖြစ်ခဲ့တာမဟုတ်လားဒါပေမဲ့လွမ်းလွယ်ကပြာသဘောတရားကိုနားလေကြတဲ့ပုဂ္ဂိုလ်ကြီးတွေကတော့ဝါဆူဟာတာမန်တဘာဝကပြာဆရာမဟုတ်ဘူးတဲ့သူဟာတဘာဝတရားကြီးစီမှာရှိတဲ့ငြိမ်းချမ်းခြင်းနဲ့တည်ငြိမ်တဲ့အင်အားကိုမြင်ပြပြီးယူပေးတဲ့ကပြာဆရာလို့ချီးမွမ်းကြတယ်လောကဟာလောဘဒေါသမောဟတောကပရိဒေဝတွေကြောင့်ရှင်မာပူလောင်နေတဲ့လူတွေကိုသူ့ကြပြတွေကငြိမ်းအေးစေပြီးခိုင်ကြီးလေးနက်တဲ့တမာရီတရားကိုရစေတဲ့လေ။ဒီကြောင့်ကြောင့်ပဲဝါဆိုးရဲ့ကြပြတွေကိုပုံမြင်လို့ခဲ့ရတာပဲ။ကိုရုဆရာဝန်ဆိုတာနေ့စဉ်နာကျင်နေဒုက္ခခံစားနေရတဲ့သူတွေနဲ့တွေ့နေရတယ်။ကိုကူတာလိုက်လို့ပျောက်ကင်းသွားတာတွေ့ရတဲ့အခါမှာတော့ပီတိဒုက္ခကိုခံစားရပါတယ်။ဒါပေမဲ့တခါတည်းရံမှာဘလို့မှကူတာလို့မရတော့မှန်းတည်တဲ့လူနာကိုလည်းကိုတို့ကူတာပေးရတယ်။လူနာကတော့မတည်ဘူးလေ။ဒါပေမဲ့ကိုတို့ကတော့တည်နေတယ်။ဒီအခါကိုတို့စိတ်ထဲဘလို့နေမလဲ။တခါတလေအသက်လူပွဲလေးတွေရှိတယ်။တိမ်မင်းဘက50
ကိုရုဘက90အဲ့ဒီအခါမှာရောကိုရုစိတ်တယ်ဘလို့ရှိမလဲတစ်ချက်ကလေးအမားမခံနဲ့ခွဲစိတ်ခံနဲ့ဝင်ရတဲ့အခါခွဲစိတ်ခံနဲ့ကထွက်လာပြီးတဲ့အခါစသည်တွေမှာကိုရုစိတ်တယ်ဘလို့နေမလဲကိုရုစိတ်ဟာတည်ငြိမ်ရပါတယ်စိတ်တည်ငြိမ်မဲ့လေးချင်းကိုရုမွေးမြူอยู่ရပါတယ်ကိုဆရာကြီးတချို့ကစစ်တူရင်ကစားကြတယ်တချို့ကဆိုပကြီဆွဲကြတယ်တချို့ကဆိုရင်ကမထမ်းအောင်ထိုင်ကြတယ်ကိုကတော့ကြပြဖတ်တယ်အထူးသဖြင့်ဝါဆိုးရဲ့ကြပြတွေကိုဖတ်တယ်ထွေပြားတယ်ဆိုတဲ့စကားကိုလွမ်းလွယ်ကြားဖို့မှာပေါ့ထွေပြားရင်မတည်ငြိမ်ဘူးပေါ့ထွေပြားခြင်းရဲ့စန့်ကျင်ဘက်ကတခုတည်းသောသဘော unity လို့သူတို့အနောက်ဘက်ကဒသနဗေဒနဲ့ကဗျာပညာခေါ်ကြတယ်။ထွေပြားခြင်းကတော့ duality ပေါ့။ကိုတို့အရှိတိုင်းဒသနပညာလဲဧကောတမောလို့ခေါ်တဲ့ unity သဘောကိုညီအမျိုးမျိုးနဲ့ရှင်းပြတယ်။အတွင်းအပြင်အနုအကျံအမြတ်အယုတ်အနီးအဝေးအတိတ်အနာဂတ်ပြဆုံပန်းဆိုတော့ duality တွေအကြောင်းလဲရှင်းပြတယ်။အဲ့ဒီ duality တွေကိုဉာဏ်နဲ့သိမ့်ပိုက်လိုက်တဲ့အခါမှာ ego demo site တယ်။အရှိတိုင်းဟာဒီစကားကိုသူတို့က unity လို့ဘာသာပြန်သူကလည်းပြန်တယ်။ oneness လို့ဘာသာပြန်သူကလည်းပြန်တယ်။အမှန်ကတော့သိမ့်မွေ့နည်းနည်းလာတဲ့အရှိတိုင်းတသနာ ego demo ကိုကိုသိနားမလည်သေးပါဘူးရှိလေတယ်ရှိလေရဲ့အဲ့ဒီလောက်ပဲကိုသိသေးတယ်ဝါဆိုးရဲ့ကြပြားရေကပြောတဲ့ unity သဘောတော့ကိုခံစားရတဲ့အေဂျင်တင်းငင်ခိုင်ခန့်ဆိုမှုလွှမ်းခြုံတဲ့သဘာဝတရားကြီးရဲ့ unity ကိုသူဆက်ဆိုဖွင့်ရနိုင်တယ်လူဟာသဘာဝတရားကြီးနဲ့ကွဲပြားခြားနားမနေတော့ပဲသဘာဝတရားကြီးရဲ့ကျေပြောခံရတဲ့အေဂျင့်မှုတွင်တသားရေရောပါကိန်းဝင်သွားအောင်သူဆက်တတ်တယ်။သူ့ကြပြာတွေဖတ်နေရစဉ်မှာမထွေပြားတော့ဘူးပေါ့။ငြင်းချမ်းနေပေါ့။သူ့ကြပြာတွေထဲကလူစီကြပြာစုတော့ကိုအသေးဆွဲမိတယ်။ကြပြာစုလို့ခေါ်ရတာကြပြာတွေအများကြီးကိုပေါင်းထားလို့ပဲ။ဝါဆိုးရဲ့ရှာရှာပါပါအချစ်ကြပြာစုဖြစ်လေ။အချစ်ကြပြာစုလို့သာခေါ်ရတယ်အချစ်ကိုသူဖွဲ့ပုံကတမျိုးသူ့ချစ်သူရဲ့သူ့ချေတဘာဝတရားကြီးရဲ့သူ့ရဲ့ဟာအားလုံးညီညွတ်ပေါင်းစည်းပြီးတသားရဲဖြစ်နေတယ်မေတ္တာတရားနဲ့တန်ရောစဉ်ခံစားခြင်းနဲ့တည်ငြိမ်မှုအလှနဲ့ဓမ္မဒါတွေအားလုံးကိုရောရှက်ဆက်ဆက်ပြီးသူရေးဖွဲ့ခဲ့ရတယ်လူစီဆိုတာကတချိန်ကသူတွေးခဲ့ဘူးတဲ့တောရဲ့တဘာဝတမိပြိုလေးတဦးပဲလူလောကကြီးနဲ့အဆက်ပြတ်ပြီးတဘာဝတရားကြီးမှသာကြီးပြင်းရရှာတဲ့ကလေးမတဦးတဘာဝတရားကြီးရသာသူ့အဖော်တဘာဝတရားကြီးရသာသူ့သခင်သူ့အရှင်သူ့မိဘနေရောင်ရင်မိုးဆက်တွင်မာလာကြီးပြင်းခဲ့တဲ့ငါသက်ဝေးသုံးမိုးသုံးတွင်တဘာဝလေးသူပေရဲ့ဝွန်ကြွားသူထက်ကဲရင်ချစ်ခင်ပွဲတပွင့်ပန်းဦးမြညီနန်းတွင်မဆိုင်ပါဘူးကွယ်ဒီတဦးငါအပိုင်ယူအပ်ငါပိုင်မူငါဆန္ဒနဲ့စိတ်တိုင်းကြငါပုံလျာတဘာဝထိတ်ထားတဲ့ဒီအပိုင်လေးကိုဖတ်မိတိုင်းလွမ်းရွယ်ကိုတရိယာမိတယ်မျိုးကြီးပြကြီးနဲ့လူထင်ကြီးတဲ့တက္ကသိုလ်စီမတော်ပဲရိုးမတောင်ဆွဲခင်တန်းငယ်ကိုညိုရိတ်မှာစိတ်ချမ်းသွားစွာနဲ့နေနေပါတယ်ဆိုတဲ့လွမ်းရွယ်ကိုကိုဘယ်လိုခေါ်ရမလဲတဘာဝထိတ်ထားပေါ့တဘာဝထိတ်ထားကိုလွမ်းရွယ်ဆောင်းရဲ့နောင်လေတခွင်ချောင်းရည်ပြင်ကြည်ကြည်ရဂျာပန်အလှလေးတွေကိုချစ်တတ်တဲ့လွမ်းရွယ်အော်အော်ရီမြည်ပြီးဆိုမှဖြင့်ဟောဒီကဘာမြည်ဟာမခတ်မှာတော့ပဲနတ်ပြည်လိုအခိုးငွေဘုံလိုပြောခဲ့တဲ့လွမ်းရွယ်လောကမှာ
အကြောင်းမဲ့တော့အကျိုးဆိုတာမရှိဘူးကွယ်ဘဝကိုစကြတဲ့သဘာဝတရားကြီးကလွမ်းလွယ်ကိုဘလို့တိဆောက်ပေးလိုက်ပါသလဲသူထိတ်ထားကိုသဘာဝတရားကဘလို့တိဆောက်ထားတယ်ဆိုတာတော့ဝါဆိုကဟောဒီလိုပြောပြခဲ့တယ်ငါလျင်ကွယ်ငါထိတ်ထားဤဓမ္မတရားဥပရိဇီဝအာမြူတေကြောက်တောင်ထက်နေနေလွင်မြေပြန့်နာနာလူသားပြင်တခွင်နဲ့ကောင်းငင်ပြင်ပင်မချာတော်ကြားလွင်ဆိုနှင့်ကွန်းရိတ်ညိုပင်တိုင်နန်းဘယ်မှာပင်သူဆံမြန်းလဲချစ်လျက်ပန်းမြက်တွင်ဝေအိမ်တွေထိမ့်ချိန်ထိမ့်ခတ်သိမ်းကုန်ပိုင်နိုင်ဆိုသည့်တကိုးသူကိုမာတွေ့မည်ထူးပေစိတ်အားတဲ့တဘာဝတရားကြီးကလည်းဒီလိုပြောပြီးဒီလိုတိဆောက်ထားပါတယ်လို့ဝါဆိုးဆိုခဲ့တဲ့သူ့ချက်သူနဲ့ကိုမြင်ဘူးခဲ့တဲ့လွမ်းရွယ်ကိုကိုရှင်ကြည့်မိတယ်ပုထုဇဉ်သားဆိုတော့မိမလလေးတွေဟာလဲအခါအာရော်သွားတော့မျက်ဝန်းပြာမှာချစ်လျက်ပန်းလေးတွေပြက်လက်မိပွင့်မိကြမှာပေါ့ဒါပေမဲ့မိမမြက်လေးတွေရဲ့တဘာဝအတိုင်းအိမ်ရီကိုလဲထိန်ကြတာပါပဲလွမ်းရွယ်ရဲ့ညဝန်းပြာတွေမှာချစ်လျက်ပန်းဝေတာတွေ့ဘူးတယ်လို့ကိုမပြောဝင်ပါဘူးမြစ်တာလျက်ပန်းနဲ့ဂယုနာကျဲပွင့်လာတော့ကိုမကြာခဏတွေ့ဘူးတယ်အော်အချစ်လျက်ပန်းများဝေခဲ့လေနှောင်းကမှာတောင်းတမိတဲ့စုများဖြစ်နေမလားမောင်လွမ်းရွယ်လွမ်းရွယ်ရဲ့တည်ငြိမ်တဲ့အိမ်ရီလေးကိုတော့ကိုမမေ့ဘူးမကြာခဏလဲအံ့ဩလေးစားမိခဲ့တယ်အလရှင်ရဲ့အိန္ဒြေအိန္ဒြေရှင်ရဲ့အလ။ဩလွမ်းရွယ်ရဲ့အလနဲ့လွမ်းရွယ်ရဲ့အိန္ဒြေကိုကိုခွဲခြားကြည့်လို့မရပါခလား။တခါတလေတော့လေလွမ်းရွယ်ဟာကို့အပေါ်မှာတစုံတရာသောတန်ရောစဉ်ရှိရဲ့လို့ကိုထင်မိတယ်။ဒါပေမဲ့လေဝါဆူရောရေးပြခဲ့တဲ့အလပိတုကတဘာဝတရားကြီးရဲ့ဇကားကြောင့်ကိုအဲ့ဒီလိုထင်မိတာကိုတော့ရှက်မိပြန်ပါရောလွမ်းရွယ်ညက်ခင်းပြင်ခုံဆွမျိုးတောင်ထိပ်ဦးဆန်းနိုင်ရွှင်ပေါ့စသမင်းမာယာကြော့ရစ်စင်ချော့ငင်မြို့ပုံမရင်းထင်မမားပါနဲ့တပားနတ်မူရာကသိတိပြရှင်သည့်ရင်းငယ်ကြောင့်ဘဝင်းသာကြည်မြအေးပေလိမ့်ညက်လေးငင်တသိန်းနိုင်ရဲ့နဲ့ကြပါမရှိသည့်အဝိညာဉ်အပြစ်မျိုးတိမခသည်ဇောဆန္ဒကင်းနေ။လှသူလေးတွေရဲ့တဘာဝပဂရီအမူအရာလေးတွေကိုအမြင်မှားအထင်မှားတတ်ကြတယ်။ပေါ့ဆသမင်လေးရဲ့တဘာဝဟန်ပန်ကလိုက်လေပါဖမ်းလေပါလို့ဖိတ်ကြားစိန်ခေါ်သလိုရှိရတယ်။အော်ကိုရုစာမလည်းရှိသားသူရောင်ပင်ကသူရောင်သေးလေးတွေဟာစိတ်သောဆန္ဒဆိုရဲပြာပါတရားကင်းတဲ့အဝိညာဏကလေးတွေပဲဒါပေမဲ့လေကစားလို့သူတို့လှုပ်ရှားကြတဲ့အခါမှာသူစားမယ်မူရာကျွဲယူပါကဲတတလူလူထင်ရတယ်တဲ့အော်အရွယ်တော်ရှုံးတည်ပြီးပြူပြူမြင့်မြင့်နဲ့ချစ်စရာကောင်းတဲ့လွမ်းရွယ်ရဲ့အမူအရာလေးတချို့ဟာတခါတလေမှာတော့ကိုယ့်ရင်ထဲမှာအဓိပ္ပာယ်တစ်မျိုးပဲကွယ်ဒါပေမဲ့အဲ့ဒီအဓိပ္ပာယ်ကကိုယ့်ဘာသာကိုလိုရာကောက်ချက်ချယူတဲ့အဓိပ္ပာယ်များဖြစ်နေမလား ဒါကိုတွေးမိတော့လက်ပြမတမ်းပဲကိုရှက်မိတယ်တကယ်တော့လွမ်းရွယ်ဟာသဘာဝအလင်မှာသဘာဝအတိုင်းကြီးမြောက်ရှင်သန်နေသူလေးပါတဘာဝတရားကြီးကလည်းဝါဆူရဲ့စာထဲမှာဆိုထားသလိုလွမ်းရွယ်ကိုချစ်ခင်စောင့်ရှောက်လိုက်မယ်လို့ကိုယုံကြည်တယ်။လေဟုန်စီးသည့်တိမ်တိုက်ဖြူခဏယူဘဝငှားမည်တနာကြသည်မူမခပင်စီချစ်ကြည်၍သူညွတ်ပေသူမရိုင်းစေရမုံတိုင်းရဲ့အဟုန်တွင်းတော်မှရှင်ရင်မြတ်ကပါဝါဤကယုဏကုံတော်ပန်းကိုညုံမန်းဆင်ကျင်နိုင်လေအပြူစင်တော်ဝင်ကြောင်း
ပုံလောင်းဖော်ဆိုသည်ဗြဟ္မစိုးမေတ္တာမြတ်ကဘဝင်စိုးသူနံဓမ္မကိန့်ဝဉ္ဉိမ့်၏တဲ့လူသားတယောက်ရဲ့ဘဝကိုညှင်းမြအောင်ဘာလုပ်ပေးသလဲသူတို့ယုံကြည်မှုနယ်ပယ်မှာတော့ grace ဆိုတဲ့သဘောကလုပ်ပေးတယ် grace ဆိုတာစက်တည်ရဲ့မင်္ဂလာစုတူဒီလိုအတိတ်ပဲရတယ်တိထက်လေးနဲ့တဲ့အတိတ်ပဲဟာအထက်အမြင့်ချင်းမြင့်ပေးသနာထားတဲ့စိတ်ဓာတ်စွမ်းရည်လူသားရဲ့ဝိညာဉ်ကိုအပြည့်ကင်းတန့်စင်ပြီးခိုင်ကြီးတည်တတ်အောင်ပြုပြင်ပေးတဲ့စိတ်ဓာတ်စွမ်းရည်ပေါ့တဘာဝမုံတိုင်းအလယ်မှာဖြစ်ဖြစ်ဘဝမုံတိုင်းအလယ်မှာဖြစ်ဖြစ်မြင့်မြတ်သူဟာဒီစိတ်ဓာတ်စွမ်းရည်နဲ့မတုံမလုံရက်တည်နိုင်နဲ့ကိုရုယုံကြည်မှုနယ်ပယ်ဟာတရာသီလတမာတိပညာဆိုတဲ့တရားမျိုးပေါ့ဘယ်လောကရန်တရားမျိုးနဲ့ဂျုံဟာဂျုံဟာမညှိုးတဲ့တရားမျိုးပေါ့တချို့ကတော့ဒီတရားမျိုးရှင်မာကိန်အောင်ဒီဘဝမှာလေ့ကျင့်ပြိုးထောင်ယူရတယ်တချို့ကတော့ဒီတရားတွေဟာမွေးကလေးကပရိသေစိတ်မှာကိန်ပါလာကြတယ်ဇာတိပညာပါလာသူများလို့ဆိုကြရတယ်လွမ်းတွင်ရဲ့အပျော်လွမ်းတွင်ရဲ့အလုတ်လွမ်းတွင်ရေးချယ်တဲ့ဘဝကိုကြည့်ပြီးကိုသာတို့ခေါ်မိတယ်ဇာတိပညာပါလာတဲ့ကလေးမှတရားဆောင်သူကိုတရားပြန်ဆောင်လျှောက်တဲ့လွမ်းတွင်ကြီးလွမ်းတွင်ကိုတဘာဝတရားကြီးကဆောင်လျှောက်ပါသည်လေဟုန်စည်းရဲ့တိမ်တိုက်ဖြူတွေကလည်းလွမ်းတွင်ကိုသူတို့ဘဝခဏငားကြပါစေ။တည်ကြည်ဝါပင်တွေတောင်မှလွမ်းတွေကိုတွေ့ရင်မြှုပ်ပေးကြပါစေ။နှလုံးသားကြီးမြတ်ညူးနေတဲ့သူဟာတဘာဝတရားအလှတွေကိုလည်းချစ်တတ်တယ်။တကောင်းဝဲညီလာချင်းသည်ကျဲမင်းများဆင်းသည်သူချစ်လိန်လေး။ဆန်းလက်တက်ခီးကြုံခွေလို့ဝတ်မြည်သူကတ်ချင်းကောက်ခုံစည်းလင်ဆမ်းမြရင်ဂီတတေးကိုသူလေးနားတော်စင်လိုက်တိုးညင်ညင်တန်တာများမှပေါက်ဖွားသောအလားဝင့်ရင်သူပါပြင်ကူးကဆက်မည်ပြုံးလက်လက်ဝင်းနေဝါစုရဲ့တဘာဝတရားကြီးဟာကျုပ်စုမွေးမြူလိုက်တဲ့ကလေးမဟာတဘာဝတရားအလားတွေကိုမြင်တတ်တယ်ချစ်တတ်တယ်ကိုလွမ်းတွင်ရလဲဒီအတိုင်းပါပဲကိုလွမ်းတွင်ကတာရာတော်တစ်ခုရှိသေးတယ်လွမ်းတွင်ကကြပြာကိုလည်းချစ်တတ်တယ်ချစ်တယ်တဘာဝတရားရက်သွားတဲ့နေရာမှာကြပြာဝင်ရတယ်တဘာဝတရားမစွမ်းတော့တဲ့ကိစ္စတွေမှာကြပြာဝင်ဆောင်ရွက်ပေးရတယ်အဲ့ဒီစကားကိုတာမန်လူတယောက်ကပြောခဲ့တာမဟုတ်ဘူးအင်မတန်ဉာဏ်ပညာကြီးတဲ့အဲရစ္စတိုတဲဆိုတဲ့ပုဂ္ဂိုလ်ကြီးကဟိုးအနှစ်ထောင်ထောင်ကျော်ကပြောခဲ့တာတဘာဝတရားကြီးဟာ reality ဆိုတဲ့အစစ်အမှန်ကိုပြတဲ့ကြပြားတော့ body in ဆိုခေါမစကားနဲ့သူခေါ်တဲ့ပုံမှန်မြင့်မြတ်တဲ့သစ္စာတရားကိုဖန်တီးပြနိုင်တဲ့ကြပြားကိုချစ်တဲ့လွမ်းတွေဟာပုံမှန်မြင့်မြတ်တဲ့သစ္စာတရားကိုတွေ့ပါစေကိုဒီလိုဆူတောင်းလိုက်တယ်ပြီးတော့လူလဲလားစိတ်လဲလာတဲ့လွမ်းရွယ်တယောက်ပို့လို့လဲလာလာပါစေ။ဝါစုရဲ့တဘာဝထိတ်ထားလေးလို့ပေါ့။ဘဝကိုအသက်သွင်းသည့်ဝမ်းမြောက်ခြင်းပီတိရေဖန်တီးဆောက်သည့်သူကိုယ်လာနန်းဆန်မီတွယ်ရှင်နှဲ့ကြော်ရှင်ကြာပန်းပုံပြိုင်ဆွင့်မုံငုံလေးအပြိုကုံနှခိုင်တင့်အောင်ပအသင့်ငါဖန်မီကွယ်ငါကျန်စီစေတနာစုကိုလားဖြူနှုကိုအကုန်ပေးပါအံ့ပျော်ရည်ဝေနိုင်သည့်ဤရှုံမြိုင်းအတူတွဲ၏ဆွဲနွယ်ချိန်တွင်နှင့်ဘာလိုလိုနှင့်လွမ်းနွယ်နှင့်ကိုခွဲခဲ့ရတာ၃နှစ်ပြည့်တော်မယ်မြမပြီကိုပြန်ရောက်ရင်၃နှစ်တောင်ကျော်ပြီပေါ့ဩလွမ်းနွယ်နှင့်ကိုခွဲခွာလာစဉ်ဟာလွမ်းနွယ်ဟာအရှင်မဟာရထသာရရေးခဲ့သလို16နှစ်ပြည့်မြင်ဤမထင်မုံမော့စင်သာမြိတ်တွင်လွတ်စွ
ပြာသွင်မျိုးဆိုတဲ့ကလျာဖူးတစ္ဆာပြုံမြင့်မြင့်အရွယ်အခုအချိန်ခါဆိုရင်တော့19နှစ်သမီးမှုအလာကြီးလာနေရောမယ်3နှစ်ကျော်မှလွမ်းရွယ်ရှည်မမျော်လင့်မဲကိုပြန်းပေါ်လာပြီမမျော်လင့်တဲ့စကားကိုကိုပြောရင်လွမ်းရွယ်ကိုခွင့်လွန်နိုင်မှာမလားပြီးတော့ကိုမျော်လင့်တာကိုရောကိုရနိုင်မှာမလားဟုတ်ရဲ့လွဲပါစီဖဲပါစီဝါစုရခမညာလို့တော့ကိုကံမမွဲခြင်းသူခမညာအဖြစ်ကတော့ဤတို့လင်တဘာဝကပျော့ပြ၍ဂရီတီပြင်းမြောက်ွယ်လဲအော်သူဘဝပြေးလန်းသည်မရှိခဲ့လေခြင်းချစ်တော်လူစီမရှိဘူးဘဝချာခဲ့ပေါ့ငါတွတ်တော့တော်နေချုံချမ်းရင်ညုံသုံးစိတ်စိတ်ငိမ့်တိတ်သည့်ရှုမျောခင်ဒီတင်ဒီအပြင်တော့ရခင်ဆိုဟိုအတိတ်ကလွမ်းစိတ်ဖွဲ့မှတ်တညာဒီထပ်ပါပုံမဆင့်၍ကြံလင့်လိမ့်မင်းဟုတ်ကဲ့ခုဖတ်ပြခဲ့တာကတော့ဆရာတက္ကသိုလ်ဖုံးနိုင်ရဲ့ချစ်သူအိမ်မိုးနောက်မှာလာပြောက်ခဲ့ခြင်းဆိုတဲ့စာအုပ်လေးရဲ့ဘိုင်းနှစ်ပဲဖြစ်ပါတယ်အတန်းဆင်မပြေတာရှိရင်လည်းကျွန်တော်အသိခံပြီးတော့နားထောင်ပေးကြပါအောင်။ဆက်လက်ပြီးတော့အားပေးတဲ့အတွက်လည်းကျေးဇူးတင်ပါတယ်။အဲဆိုရင်ကျွန်တော်တို့နောက်ဗီဒီယိုတွေမှာပြန်တွေ့ပါမယ်။ဟုတ်မေးလို့ကြာရ Sorry ။ကျွန်တော်ရဲ့ဗီဒီယိုလေးကိုကြိုက်နေသက်တယ်ဆိုလို့ရှိရင် Like Share Comment နဲ့ Subscribe လေးကိုလုပ်ခဲ့ပေးကြပါအောင်။အသစ်တင်တိုင်းသိအောင်လို့ဘေးနားအကောင်းဆုံးလေးကိုလည်းနှိပ်ခဲ့ပေးကြပါအောင်။ကျွန်တော်ရဲ့ Channel လေးကိုကြိုက်နေတတ်တယ်ဆိုလို့ရှင်တကယ်ချင်းတွေလည်းပြောပြပြီးတော့ sharing လုပ်ပေးကြပါအောင်အလုံးကျေးဇူးတင်ပါတယ်အဲဆိုရင်ကျွန်တော်တို့နောက် video တွေမှာပြန်တွေ့ပါမယ်